အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion League တဲ့အားလုံးမင်္ဂလာပါဒါ Pep Guardiola ရဲ့ Manchester City ကဟိုတနေ့က Champion League မှာ Leipzig ကိုအိမ်ကွင်းမှာ9ဂိုးပြတ်နဲ့တွင်ပြီးတဲ့အချိန်မှာနောက်ထပ်ဆန်ချိန်တင်တွင်ကိုထပ်တွင်တယ်ဆိုတော့ Guardiola ဟာမင်းကမင်းဘာသူပဲဖြစ်ဖြစ်ငါ့ကွင်းကိုလာရင်တော့ငါစိတ်ကြိုက်ကံပါပဲဆိုတဲ့အတိုင်းပဲဥမာ Mikel Arteta ရဲ့အသင်းဆိုလဲသူအိမ်ကွင်းမှာလာကန်အချိန်ပြီးခဲ့တဲ့နှစ်တုန်းကဆိုရင်9ဂိုးပြည့်နေနိုင်တယ်အခုဒီနေ့ပွဲမှာလည်းသူ့ရဲ့တပည့်ဟောင်းဖြစ်တဲ့ Vincent Kompany ဦးဆောင်တဲ့ဘန်လီနဲ့အိမ်ကွင်းမှာ FA ကကန်းတယ်ဒီပွဲမှာလည်းဖတ် Guardiola အသင်းကအေးအေးဆေးဆေးပဲကစားသွားတယ် Okay ပထမပိုင်းအစောပိုင်းတုန်းကဘန်လီကစားပုံကနည်းနည်းလေး tight ဖြစ်လို့သူတို့နည်းနည်းခတ်တာကလွဲချင်နောက်ပိုင်းမှာအေးအေးဆေးဖြစ်သွားတယ်ကစားကွက်က4-1 4-1 ကစားတယ် Defensive Roma Rodri တယောက်တည်းထားပြီးတော့ Mahrez ရဲ့ဒီ De Bruyne ရဲ့ပြီးတာနဲ့ Phil Foden ရဲ့အကုန်တိုက်စစ်ဆင်နေဗျာဒီတိုက်စစ်ဆင်ကစားပြီးတော့ဒါ Manchester City ကပွဲကိုအများကြီးထိန်းချုပ်သွားတယ်။အမှန်တမ်းပြောရင်ဒီနေ့ပွဲမှာ Manchester City အနေနဲ့ဒါ Lion မှာလဲ 4-1 4-1 မှာ Everest ဆိုရင် Haaland နဲ့ single double striker ပေါ့လေ dual attack ပုံစံမျိုးကစားတယ်။ပြီးတော့မှ Foran နဲ့ Mahrez ကပြီး wing တစ်ဖက်နဲ့အလယ်မှာ De Bruyne ရှိတယ်။ဒါဒီကွင်းလယ်ကတော့ဒါက Rico Lewis ကဘယ်တောင်မှကစားတယ်ဆိုမှတကယ်တမ်းကျတော့ Rodri ရဲ့ကွင်းလယ်ကိုရောက်လာပြီးတော့မှ Cancelo 3ရောက်ပုံစံနဲ့ကစားတာ။ဆိုတော့ Cancelo ကဒီဘယ်လိုပြောမလဲ Emery Laporte ရဲ့ DS ကတစ်ဖက်က Ruby ဒီ Kai Walker ရဲ့ထားတယ်။ဟို Burnley ကဒီဘွဲမှာအမှန်တိုင်းပြောရင်ဘာမှမရှင်းနိုင်ဘူး။ပထမပိုင်းတာဒီ Gay ကဒီတိုင်းပဲရက်ကန်ရက်ကန်ပဲ။ဒါပေမဲ့ Manchester City ကိုဒါအနှဲငယ်ခက်ခဲအောင်သူတို့လုပ်နိုင်ခဲ့ပေမဲ့အချိန်တာလာတဲ့အမြဖက်ကွာတွေလည်းအတင်းကပြိုက်ပက်အတင်းကိုကောင်းကောင်းတုံးချတယ်။နောက်တစ်ခုကဒီနေ့ဘွဲမှာအဓိကအဆုံးဖြတ်ပေးသွားတော့ Kevin De Bruyne, Phil Foden နဲ့ Erling Haaland, now Everest ပေါ့လေ။သူတို့တော်တော်လေးကောင်းတယ်။အထူးဖြင့် De Bruyne ရဲ့ vision ကအရန်ကောင်းတယ်။Kevin De Bruyne ရဲ့ vision အရန်ကောင်းလို့ Erling Haaland ကြားတဲ့ half chance ပဲဖြစ် full chance ပဲဖြစ်ဘာမှမလိုဘူးဗျာငါ့ကိုလမ်းကြောင်းနဲ့ပဲထိုးချပေးလိုက်ဂိုးရောင်သွင်းမယ်ဆိုတဲ့ပုံစံပဲအဲ့ဒါကဒီ Erling Haaland ရဲ့အဓိကပဲဆိုတော့ Haaland က right place right time အမြဲဖြစ်တယ်အခုဒီနေ့ရသွားတဲ့3ခုကိုကြည့်လိုက်ပထမခုကတော့ဒါသူ့ရဲ့ magic ပေါ့လေစပြီးတော့ဘောလုံးကိုသူဆင်းယူတယ်ပြီးပြန်ထက်ချပေးတယ် Everest ကိုလမ်းကြောင်းနဲ့ချပေးဆိုပြီးသူပြောတယ်ကိုတောက်လျှောက်ပြေးတယ်ကိုယ်သမားနဲ့သူနဲ့ကြမှာနိနိလေးပဲချန်နဲ့ဘက်နဲ့တစ်ချက်တူတယ်ကိုသွားတယ်ဒုတိယကို Phil Foden ပြလိုက်တဲ့လုံးအမာရွေးမရှိအသာလေးထိမ့်ပြီးသွင်းသွားတယ်တတိယလုံး rebound ထွက်တယ်ပြန်သွင်းတယ်ဆိုတော့အိန္ဒိယထဲမှာဒီ Erling Haaland အကြောင်းပြောမှာအာလူတွေကဒီကောင်ကထပ်ပင်းမဲ့သွင်းတာမဟုတ်ဘူးထပ်ပင်းသွင်းတာမို့သူကဂိုးရနိုင်မဲ့နေရာတွေကိုကြိုတင်မှန်းဆနိုင်တယ်ဂိုးလက်ရှိတယ်ပဲပြောမှာအဲ့ position မှာအမြဲတမ်းရှိတယ်ကျွန်တော်တို့ Hurricane ကိုကြည့်လိုက် Butter player ဖြစ်ကောင်းဖြစ်မယ်နောက်ထပ်ဆင်းယူမယ် link up play မယ်အဲ့လေဟာလန်မှာအလောက်ရှိချင်ပါရှိမှာဒါပေမဲ့ဟာလန်ကဘလို့ဂိုးသွင်းမလဲဘယ်ပိုဇီရှင်တွေမှာ तू ဂိုးရနိုင်မလဲဘယ်ပိုဇီရှင်တွေမှာ तू ပြီးတော့ဂမ်ဘယ်သွားလို့ရှင် तू ဖြစ်လာနိုင်မလဲ तू ဒါကို तू အမြဲကြည့်တယ်အခုတော့ကြည့်လိုက်ပြအခုအဲ့လေဟာလန်ရဲ့လက်ရှိအခြေအနေကိုကြည့်လိုက်တပွဲပြီးတပွဲပူပူကောင်းလာတယ်ပြီးခဲ့တဲ့တပတ် live giant မှာ live six ကို9ပြတ်နဲ့နိုင်တဲ့ပွဲမှာ Manchester City ရဲ့ all time top goal scorer တရာသီထွန်းမှာသွင်းတဲ့မှတ်တမ်းကိုချိုးလိုက်တယ် Tommy Johnson ရဲ့1929ကနှစ်ပေါင်း94နှစ်ကြာတင်ထားတဲ့စံချိန်ကိုသူချိုးလိုက်တယ်ဆိုတော့သူက39ဂိုးဖြစ်ပြီအဲ့ဒါကိုဒီနေ့ပွဲမှာနောက်ထပ် hat trick ပေါ့လေဒီရဒီမှာ Haaland ဟာ6ချိန်မြောက် hat trick ကစားသမားတယောက်အသင်းသစ်ကိုရောက်လာပြီးတော့6ချိန်မြောက် hat trick သွင်းမယ်လို့ဘယ်သူကထင်ပါလဲဥပမာတရာဒီတွင်းသွင်းကို40သွင်းကောင်းသွင်းနိုင်တယ်35သွင်းသွင်းမယ်40ဖြစ်မယ်ဒါပေမဲ့တရာဒီထဲမှာ6ချိန် hat trick ရတော့တော်တော်မရကြအောင်ဗျာဥဆာလာရဲ့ပထမရာဒီကိုကြည့်လဲသူတို့ hat trick တွေပါကောင်းပါမယ်ဒါပေမဲ့ဒီလောက်ကြီးမဟုတ်ဘူးဥပမာကအိမ်ကွင်းရောက်ပြီဆို Haaland hat trick သွင်းမယ်ဆိုတာကြီးပဲအင်ကွင်းရောက်တာနဲ့ Erling Haaland က hat trick သွင်းတယ်ဒီဒီပွဲမှာဒါ Phil Foden နဲ့အရန်ကောင်းတယ်ပါတယ်ဒါပေမဲ့ပထမပိုင်းမှာတည်းကသူ့နဲ့သူ့ရဲ့ twin goal 2 goal ရဲ့ဒုတိယပိုင်းမှာတကူထက်ရတယ်3 goal ဒါတော့မှတော့နီးပြမိနစ်60မှာဒါလူစားလဲလိုက်တာဒါ Manchester City ကဒါတဖြည်းဖြည်းနဲ့ getting better and better ပေါ့လေ Haaland အစားလူစားဝင်လာတဲ့ခိုးဖားမှဝင်တယ်သူလည်းတကူ twin တယ်နောက်ခန်းစစ်မှာ DS နေရာမှာဒီအခန်းကြီးဝင်တယ်နောက်ဒီဘယ်လိုပြောမလဲ Rico Lewis နေရာမှာဒီ Kevin Phillip ဝင်ပြီးတော့ Rodri နေရာမှာ Sergio Gomez နဲ့ De Bruyne နေရာမှာဒီ Jack Grealish ဝင်ဆိုဝင်လာတဲ့ကစားသမားတွေအားလုံးကိုကြည့်လိုက်လဲ first strike ကစားသမားတွေကြီးပဲ first strike ကစားလို့ရတဲ့အဆင့်တန်းရှိတဲ့ကစားသမားတွေ okay Kevin Phillip ကလွဲရှင်ခိုးဖားမှာတော့လူငယ်လေးပေါ့လေဒါပေမဲ့ Manchester City ဟာပွဲတိုင်းကိုအေးအေးတီးတီးထိန်းချုပ်ကစားတယ်မင်းကမင်းစရဲ့တပည့်မကလို့ဘာကောင်းကြီးဖြစ်နေအတီးရဲ့ကွင်းရောက်လို့ရှင်ပက်ဂွာဒီယိုလာကတော့သူ့ရဲ့ lesson တိုင်းကောင်းကောင်းပြီးတယ်ဆိုတော့ဒီနေ့ပွဲမှာ6-9ပြတ်နေနိုင်တယ် Manchester City တို့က Hulley Everest က2-9Everest ဆိုရင်လည်းပူပူနွေးနွေး Manchester City တို့က contract စာချုပ်ချုပ်ထားတာသူကပြီးခဲ့တဲ့2029အထိစာချုပ်အဟောင်းရှိတယ်
Sajo Hoshi de Dijan Joy Galama Wede Bioma Tia di Sama Yaulare, the town the second to Sajo Shide, Loka Laza Ganga Dangani, now that a put any tattoo with two in Loka Laza Ha, Probiome, the thing to do. Tuale, Tinibuma Naku to in it, to so in a devil digipit one, to a twingua, Ellen Halanga twingo, Lizan and Naku Pide, Bidoma, Kupa Maga Luza when we twin one. So, the Paga, the Probiome, the Everest twin and also in Debrina Pandibida Pibido, Debrina Shiga, Ibekolo Pandibido Rapide, the chain Nemabe Everest got to go panel, fearful at the go panel, Jerome, you know, Manchester City at too much. So, Pacquari landed at 2 years, but also 2 years like a chima, primarily Pala Legion Yarabia, Efeka Legion Yar. Tame the Africa to Jame Yabu, so they are to Tia de Ma Africa to Jan Ayo side. Manchester City got Africa, ye, quarter find a single, Chowness the Titan and get it. Chowness semi quarter final semi-final go and get now yet again Ellen Halanga le Diadi Chow Jim Yao Hatred to Ingebido the Vincent Company yet Panligo Chow Gobian and Nabido semi-final that wagged a pibale be that in the blue mijale Masidi Diadima champion pin and metella Ellen Halanga yo diadima twingo blouty to Namelutine go mama we are much a bit about Jesus Mare Zero Bone Oyami.